Okay, so alamak mungkin lah macam ni. Tarawih ni di page kan jodoh barai. No di ni dah jahat jadi apa? No di luar barai. Pilih sih dah jahat luar barai. Pilih muda ni di luar barai. Pilih sih payah ni luar barai. So no di ni dah jahat. Tunggu biar macam ngaji ni pada lu. Sempit ibu dua jono rutah sih ni jadi jadi tu khusyuk barai. So jono di ni ka di no di dah jahat jadi jadi jono alamak jono di cah sih biar macam. Pilih dia ni pada biar macam tiada di ni jawab ni di. Biar sahaja sahaja jawab ni di. Apabila lesi makan ni nengui jinah betul, kan gay jom ni amat suyen. Alah ini bab yang sibuk tua, kuti dah di ni cedi, dah ni dekujono di cari siapa bidu aja nak cipari. Soal, mesui ni nega, aku lesi kalah ni mah, nengui jinah betul aku mah, kan gay ni jom ni amat suyen. Biro aku ni neng, nengui jinah sasalu, takuku bono, aku lupa si de, nengui jinah ni sayang ni de, aku ni neng nengui jinah betul biro mah, di mida suri jama, kan gay ni de betul nali de. Apabila kau yang lawak ni betul biro mah. Nguia wena wena, tapi memang ngui memang ni busur dek kisah muli di. Alam ni bawa tuah, di ngui jenah pada loko mah. Kekal itu jom ni amai soye. Dia dia leh usah biro mah lawji doya pare. Solo biro, cina jenah orang leh dia dia leh biro gebu le. Solo di ni galah dah nudi nanti jah jadiya. Lurain leh saun ni jah melu teh nebia. Biro biasa ni leh jua syarhan tu le. Si gang si ni lain leh. Di dua jam cina lo, cina live leh cina ni cina dia dia leh takar leh lawja biro amai. Solo dia dia leh takar leh lawja mah pilih dua jam. Oh, jadi ni cuaca hari tu ni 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 le, cuman ni tu jadi awal tak hari lain lalu tu jadi. Agak ni kau korang ngah, jadi ni masa yang dewu soin le, cuman mana pihat baca, naujat di mana dia dia ni upiah mido mana lalu jadi. So cuman naujat di mana le, ni ni lalu upiah no upiah bimbing upiah. Tapi di ni live kalau dah lama tiga bau dia dia ni upiah cuman korang ni upiah me, mesuji korang ni lain lalu jadi me. Biar channel itu tu, channel live buat cina ini, biar channel yang yang ini sah biar mah, lawja mah siapa ni? So, ngui-ngui ni macam yang apa? Ngui cina pada dekat kiri di biar di buat dua, lawa macam yang ini siapa ni? Yang ini dua, lawa dek biar di buat jinom biar mah. Yang ini dia, lawa dek biar di dia jual cina, channel itu nasi buli dulu lawa macam mana? So, nasi buah ro, channel aku mencut hari, aku mencut hari sebagai nasi buah aku mencut hari, Facebook ni biar mah, oh, percaya mah solo, channel nasi buah aku mencut hari ni, so dah nasi buah, dekat nasi buah. Paulan, nudi itu apa ni? So nudi buat dulu apa ni? Nudi buat dulu ni, pihon cerah dah jahli ni ni lu apa ni? Mesti jahli mana? Ni apa mesti? Mie lah mesti mana? Dah jahli ni ni lu apa ni? Kami ya, dah jaga roh, sibir deh, ni ente ni dah jahpi mesti jahli, jadi kalau dah jahli pihon mesti jahpi. So nudi buat dulu, dah jahli deh bagian lu apa ni? Pihon cerah, amuian ni dong ni lu apa ni? Amuian ni dong ni lu apa ni? Okay, pihon cina lu piao nai, piao ni dah lalu apa ni? Piao ni ngan cina malu, piao ni cina versi lu malu, piao ni tadi sih itu tadi ni lalu jadi, jadi apa tu? Di kau apa tu? Piao ni dah lalu apa ni? Piao ni dah ni, pihon mui ni dong ni, pihon nudi bu, pihon terjali ni ngan lalu apa ni? Okay, so terjali ya biar lu cina, jadi jali sah biar malu lalu jadi, mui ni dulu, okay macam ni, okay, asal. Ayo piala ni, piala ni ada lumbu bukan? Piala ni tetelir di, piala ni tetelir di sini mesuruh sini jaga barai. Piala ni lu, jinai lu mesuruh jaga piala. Piala ni jinai suruh migo mudah, cincang ada jaga lah bu. Piala ni tetelir ni suruh, piala ni dia lo, memang ni gomong mana ini, okey ba? Nalu kuga jenar lu pangguali lumbu bukan? Pangguali lumbu bukan? Pangguali aja jenar jitai mudah ba? Dari aja jenar terjali terbagai, mana? Terjali terbagai, nenek li bukan? Nyai ni mau bawa terjali nenek li bukan? Okay, so ya bi, so sabu dua solusi. Jangan lupa di luar ini tunggu dia, no. Si ini jangan lupa tamai kami ya, di luar ini tamai kami ya. Jangan pertama uzung, jangan lupa di pangguan ini dia, jangan sihir ini engkau lihat lagi. Sihir ini mesra, jangan dah. Oh, engah, mesra pun jangan kebiri, mesra sudah mesra dia, so jangan sihir ini lah, no. Sihir sebab apa? Oh, tahu ini lah, papi ya, no. Nenek luar ini, no. Sihir itu kau lihat lagi, okay. Tapi bi solusi. Jangan lupa, amu yang dua nengah kami ya, amu yang dua nengah di terjahari mesra di luar ini tapi ya, mak kami ya. Tajam ni atau teh? Tajam ni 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 oh, mui yang saya ni mian. Tajam ni teh, teh, teh. Eh tu. Okay, so ada macam tajam ni bah. Tajam ni bah, no. Tajam ni kah di mui ni ni kah tajam ni bah macam mana? Mui ni ni tahu ni ni saya bah ni. Jadi lima kamera, pihon jangan lupa di piala ni lihat jangan lupa di nasi buli bawa, piala ni tiang ni mah thoma mek kamera, piala ni ada jangan lupa nasi, piala ni cai mah thoma. Yap, piala ni pihon miso ni mah di mah,
တင်အဲ့ဟုတ်တယ်ဟုတ်လို့လေကျွန်တော်နားလည်လားမသိဘူးเนาะကျွန်တော်ဖန်ခွာလေးတစ်ခွက်တည်းမှာကျွန်တော်ရေးလေးထည့်မယ်များများလို့ပါမင်းလေဖန်ခွာလေးတစ်ခွက်တည်းမှာရေးလေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်တရားလေးတစ်ပကံထဲမှာကျွန်တော်ဒီအမွှေးနိုင်လေးကျွန်တော်ဒီလိုလေးစိုက်ထားပေးမယ်ခင်ဗျာတွေ့လားမသိဘူးဒီလိုလေးစိုက်ထားပေးမယ်ခင်ဗျာပြီးရင်ကျွန်တော်တို့ဒီနှုတ်ဒီဘူးလေးပေါ်မှာဖျောင်းနိုင်အဖြူလေးတင်ပြီးတော့မှထုံးပြီးတော့ဆူတောင်းပေးုံလေးပါပဲခင်ဗျာဒီပုံစံလေးပဲဒီပုံစံလေးရရโอเคဆိုတော့ဒီပုံစံမျိုးလေးရပြီဆိုလို့ရှိရင်အဆင်ပြေပြီဆိုတော့ဒါကဘယ်မှာလုံးအောင်မလဲဆိုလို့ရှိရင်ကိုယ့်ရဲ့အိမ်ကကျွန်တော်တို့ဖျားကြောင်းတော်နီးနားမှာအဲဖျားသင်နီးနားမှာလုပ်မယ်ဆိုလို့ရှိရင်ရတယ်ဆိုတော့ဖျားခန်းထဲမှာလုပ်မယ်ဆိုလည်းရတယ်အကိဖျားခန်းထဲမှာလုပ်မယ်ဆိုလို့ရှိရင်အဲသပွဲကုန်လေးတစ်ခုချသပွဲကုန်လေးပေါ်မှာဒါလေးကိုတင်ပြီးတော့မှအောက်ကအခင်းလေးတော့ခင်းပေါ့ခင်ဗျာဒါအခင်းလေးခင်းပြီးသွားတော့မှကျွန်တော်တို့ဒီဟာလေးကိုဟိုတောက်တော်လေးကတစ်ခွက်ပြီးလို့ရှိရင်တကြားလေးရတပကံတကြားလေးတက်မှာဒီအမွှေးရံလေး၃နိုင်လေးထုံးပြီးတော့ပါအမွှေးရံလေးကမီးထုံးအောင်ပါနော်ကျွန်တော်အခုတော့ထုံးမပြတော့ဘူးဗျာအမွှေးရံလေး၃နိုင်ဒီလိုလေးထုံးပြီးတော့မှဆူတောင်းအမွှေးရံကတော့ကိုကြိုက်တဲ့အမွှေးရံလို့ကိုယ့်ရဲ့အိမ်မှာရှိတဲ့အမွှေးရံကိုကြိုက်တဲ့အမွှေးရံအိမ်မှာရှိတဲ့အမွှေးရံတစ်ခုဖြစ်မယ်ဆိုလို့ရင်ရတယ်ပြီးရင်ကျွန်တော်တို့ကဒီနိုးတီဘူးလေးပေါ်မှာနိုးတီဘူးလေးပေါ်မှာဖျောင်းနိုင်လေးအဖြူရောင်လေးတစ်တိုင်းထုံးညိပြီးတော့မှဆူတောင်းပေးရမှာပါဒါဆိုလို့ရှိရင်အဆင်ပြေပြီခင်ဗျာဆိုတော့ဒီပုံစံလေးအတိုင်းလေးရပြီဆိုလို့ရှိရင်အဆင်ပြေပြီအကယ်၍ကိုကိုရိုင်းကဒီထက်ပူပြီးတော့မှကွန့်ညွန့်ညင်နေဆိုလို့ရှိရင်တော့အောက်ကနေလင်မန်းလေးထဲမှာထည့်ပေါ့ဗျာလင်မန်းလေးတစ်ချက်ထဲမှာရေလေးတစ်ခွက်ပြီးရင်တကြားလေးတစ်ပကံတကြားလေးထဲမှာအမွှေးရည်သုံးနိုင်လေးစိုက်ပြီးရင်နိုးတီဘူးလေးတစ်ပူနိုးတီဘူးလေးပေါ်မှာဖျောင်းနိုင်အဖြူရောင်လေးတစ်တိုင်းထုံးညိပြီးတော့မှဆူတောင်းမယ်ဆိုရဒီလိုလေးမီးထုံးပြီးတော့မှဒီလိုလေးဆူတောင်းအောင်ပါနော်အဲ့လိုနေမီးထုံးရုံမှာစိုက်လိုက်ပေါ့ဗျာဒါလိုလေးဆူတောင်းလို့ရပါတယ်ခင်ဗျာဗကံကအဖြူမဟုတ်လည်းရတယ်ကျွန်တော်ကဟိုမြင်းသားထင်းသားရှိအောင်လို့မလို့ကျွန်တော်ကအဖြူရောင်လေးသုံးပြပေးတာလားကိုကြိုက်တဲ့ဗကံလေးသုံးလို့ရတယ်နိအိမ်မှာရှိတဲ့ဒီဟင်းညိုကြီးထည့်တဲ့ဒီဟင်းစားဗကံလို့ပြောမလားပဲအဲ့လိုဗကံလေးထဲမှာထည့်ပေးလို့ရပါတယ်ခင်ဗျာဟိုတူစားဗကံလုံးလေးတွေထဲမှာထည့်မယ်ဆိုလို့ရှင်ရတယ်ဗောနော်โอเคဆိုတော့ရတရားလေးစလုံးမယ်ဆိုလို့ရှင်ကျွန်တော်မနှကင်းလုံးမယ်ဆိုလို့ရှင်လည်းရတယ်ကျွန်တော်ညာကင်းလုံးမယ်ဆိုလို့ရှင်လည်းရပါတယ်ညာကင်းလုံးမယ်ဆိုလို့ရှင်တော့ကျွန်တော်ညာကင်း7နာရီ9နာရီ10နာရီစသဖြင့်အဲ့လိုကာလမျိုးလေးမှာလုံးမယ်ဆိုလို့ရှင်ပိုကောင်းနေညာကင်းအဲ့လိုလူအိတ်ချိန်ပေါ့ဗျာလူတွေအဲ့လိုအေးစစ်စစ်တီတီငင်ငင်ပတ်ဝန်းကျင်အတန်နေစူးစူးညံ့ညံ့မရှိနေတော့တဲ့ကာလမျိုးမှာလုပ်မယ်ဆိုလို့ရှင်ရတယ်မနက်ခင်းမှာလုပ်မယ်ဆိုလို့ရှင်တော့ကျွန်တော်မနက်ခင်း6နာရီလောက်ကနေပြီးတော့မှ7နာရီအကြားလောက်လေးမှာရတရားလေးလုပ်ဒါလေးမှဆိုပိုကောင်းတယ်အကယ်၍ကိုကိုရန်ဒီရတရားလေးလုပ်ပြီးသွားပြီဆိုတာနဲ့ကိုယ့်ရဲ့အိမ်ကဖရားမှာကိုကဆူတောင်းပေးရမှာမျိုးပေါ့ဆိုတော့ကိုကိုရန်လက်ရှိမှာခက်ခဲလေးတွေကြုံနေရပါတယ်ပေါ့နော်လက်ရှိမှာကိုကိုရန်အနေနဲ့ကခက်ခဲလေးတွေကြက်တဲ့လေးတွေကြုံနေရတယ်အဲ့အခက်ခဲလေးတွေပြည်နေပါစီဆိုတဲ့အကြောင်းပြီးတော့လက်ရှိမှာကိုဖြစ်နေတဲ့ပြဿနာလေးတွေပြည်နေပါစီပေါ့လက်ရှိမှာကိုကြုံတွေ့နေရတဲ့အခက်ခဲလေးတွေကိုဖြေရှင်းလို့ရလာပါစီဆိုပြီးမှဆူတောင်းပေးရမှာပါပြီးရင်လက်ရှိမှာကိုကငွေချင်းနဲ့ပတ်သက်လို့ခက်ခဲလေးတွေကြုံနေရတယ်အဲ့ကိစ္စလေးတွေကိုဖြေရှင်းဖို့အတွက်အကူအညီထောက်ပံ့နေတယ်ပေးပါဆိုတဲ့အကြောင်းတရားလေးရေးပြီးတော့ကိုအနေနဲ့ငွေချင်းနဲ့ပတ်သက်လို့ခက်ခဲတွေကြုံနေရမယ်ဆိုရင်ငွေချင်းနဲ့ပတ်သက်လို့မှအခက်ခဲတွေပြည့်တယ်သွားပါသေးဆိုတဲ့အကြောင်းဒါလေးတွေဆူတောင်းပေးမယ်ဆိုလို့ရှင်ရပါတယ်ဆိုတော့ရတရားလေးကရိုးရှင်းပါတယ်လူတိုင်းလေးလိုက်ပြီးတော့မှလှုပ်လို့ရမယ်လို့ကျွန်တော်ထင်တယ်အခုလက်ရှိကျွန်တော်ရဲ့ live ကိုကြည့်နေရင်လည်းရတရားလေးလှုပ်လို့ရမယ်ဆိုတခါလေးလှုပ်လိုက်ပါအကယ်၍ဒီတခါလေးလှုပ်လို့မရဘူးဆိုရင်လည်းကျွန်တော်မနှက်ဖြန်သုံးဖို့တပတ်ခါလောက်မှကျွန်တော်ရတရားလေးစလုပ်ပါပြန်ပြီးတော့မှမေးစရာလေးတွေရှိတယ်ပေါ့နော်ပြန်ပြီးမှမေးစရာလေးတွေရှိတယ်ပေါ့နော်ကျွန်တော်တို့ဟိုဘယ်နှရက်လောက်ထားရမလဲပေါ့နော်ဆိုဒီပုံစံလေးပါအ ਨੇ ဆုံးကျွန်တော်3ရက်လောက်ထားပြီးပါခင်ဗျာအများဆုံးဆိုလို့ရှိရင်9ရက်လောက်ထားပြီးလို့လောပါတယ်ခင်ဗျာပေါ့နော်ဒီအဓိကတော့ဖျောင်းနိုင်နေကုံသွားပြီးအမွှေးရည်နေကုံသွားပြီးဆိုဒီဖျောင်းနိုင်ဖျောင်းနိုင်ကုံသွားပြီးအမွှေးရည်ကုံသွားပြီးဆိုလို့ရှိရင်အဆင်ပြေပြီခင်ဗျာဒါဆိုရတရားတစ်ခုပြီးသွားပြီပေါ့နော်အကယ်၍ကိုကိုရိုင်းကရတရားလေးကိုကိုရိုင်းကရတရားလေးလုတ်ပြီးသွားလို့မလို့အဆင်ပြေတယ်ဒီရတရားလေးကိုထပ်လုတ်ချင်တယ်ဆိုလို့ရှိရင်လည်းရတယ်နေတိုင်းကြီးတော့လုံးစရာမလိုဘူးအ ਨੇ ဆုံး3ရက်ကြာတစ်ခါတော့လုံးမယ်ဆိုလို့ရှင်ရတယ်ကိုအလင်းတင့်တယ်လို့ပေါ့နော်ဆိုတော့တချို့ရတရားလေးတွေကကျတော့ကိုနဲ့ကြိုက်တယ်ဗျာကိုနဲ့ကြိုက်ညီမှုရှိတာဖြစ်တဲ့လို့ကြောင့်ကျွန်တော်ထက်ခါတကလုံးရတယ်ခင်ဗျာအဆင်ပြေတယ်ကိုနဲ့အဓိကကြိုက်တဲ့ရတရားလေးတွေဆိုလို့ရှင်သူကလည်းသူအဆင်ပြေပါတယ်ခင်ဗျာဒီဆိုတော့ရတရားလေးတွေလုံးကြည့်ပါခင်ဗျာဆမ်းပြီးတော့မှလုံးကြည့်ပါခင်ဗျာဟိုအဆင်မပြေတဲ့ဘာဖြစ်လဲဗျာကိုအတွက်အကျိုးမရှိဘူးအကျိုးမရောက်ဘူးပေါ့အကဲအဆင်ပြေသွားတယ်ဆိုလို့ရှင်လည်းကိုကိုရိုင်းမဲ့အဆင်ပြေမှာဖြစ်တဲ့အတွက်ကြောင့်ရတရားလေးဆမ်းတော့လုံးကြည့်သေးခြင်းနဲ့ယုံကြည်တော့ရှိမယ်ယုံကြည်တော့ရှိဗျာကိုမအခက်ခဲလေးတွေပြည်နေစီကြောင်းဗျာတခုမဟုတ်တခုဆန်းကြည့်လိုက်ပေါ့နော်တကယ်မလားဆန်းကြည့်လိုက်အချိုးတော့မယုံဘူးဗျာတကယ်မလားဆန်းလုံးကြည့်လိုက်ပေါ့နော်ဟိုရသွားရင်ဆိုလဲဟဲ့အဆင်ပြေလိုက်တာပေါ့နော်အမရောဆိုလဲဘာမှမသိပါဘူးခဲ့ဒီကောင်ပြောတာဘာမှမသိဘူးအဲ့လိုလေးပေါ့နော်ဆိုလို့ကျွန်တော်တော့ဆန်းလုံးကြည့်လိုက်ပေါ့နော်ဆန်းလုံးကြည့်လိုက်လို့ရှိရင်အဲ့လိုတခုမဟုတ်တခုတော့ဗျာအစင်းတော့ပြည်တော့ပြည်နေမယ်ဗျာနော်အဲ့လိုလေးရပါလေခင်ဗျာဆိုတော့ဟိုဖျားကြောင်းတော်အနီးနားမှာလုပ်ပါအကယ်၍ကိုကိုရိုင်းကဘာသာကြားတွေဘာတွေဖြစ်နေမယ်ဆိုလဲကိုကအိမ်ရှိအေကန်လေးမှာအဲသို့မဟုတ်ဟိုဟိုတဏျာလောက်မှာပေါ့နော်ဥမာအိမ်အပေါ်တက်မှာဖြစ်ဖြစ်သပွဲကုန်လေးခင်းပြီးတော့မှဒါလေးကိုလုပ်မယ်ဆိုလို့ရှင်ရတယ်ကျွန်တော်ကဒီလိုလေးလုပ်ပြီးတော့မှဖျောင်းနေနေမိညီအမွှေးရည်ထုံးပြီးတော့မှကို့အနေနဲ့ကဆူတောင်းပေးရုံပဲဒီလိုလေးပါခင်ဗျာနှုတ်စီဘူးကကျွန်တော်အသင့်တော့နှုတ်စီဘူးအဟောင်းမဟုတ်ဘူးနော်နှုတ်စီဘူးကကျွန်တော်ဘာမှမဖောက်ရသေးဘူးခင်ဗျာအဲ့လိုလေးပါခင်ဗျာညာပိုင်းလုပ်မယ်ဆိုလည်းရပါတယ်မနက်ခင်းပိုင်းလုပ်မယ်ဆိုတော့မနက်ခင်း6နာရီလောက်ကနေ7နာရီလောက်အတွင်းမှာလုပ်ပါဒါဆိုပူကောင်းပါလေအမ်
ညာခင်းမှာလုပ်မယ်ဆိုလို့ရှိရင်တော့ညာခင်း7နိုင်9နိုင်10နိုင်အဲ့လောက်ဝင်းကျင်လောက်မှာလုပ်ပါခင်ဗျာဒါဆိုအဆင်ပြေပါတယ်ကျွန်တော်တို့ရှေ့ကပြောခဲ့တဲ့ယတရားလေးပေါ့နော်ကစုံရယတရားလေးပေါ့နော်ကစုံရယတရားလေးလုပ်ပြီးတဲ့သူတွေကတော့ဒီယတရားလေးလုပ်မယ်ဆိုပိုကောင်းတယ်အကယ်ကစုံရယတရားမလုပ်ရသေးဘူးဆိုလို့ရှိရင်တော့ဒီယတရားလေးမလုပ်နဲ့ဘူးကစုံရယတရားလေးကိုအရင်လုပ်ကစုံရယယတရားလေးလုပ်ပြီးတော့မှဒီယတရားလေးလုပ်ပေါ့နော်ဒါဆိုလို့ရှိရင်တော့ပိုအဆင်ပြေပါတယ်ခင်ဗျာโอเคနောက်တစ်ခုကယတရားလေးနဲ့ပတ်သက်ပြီးတော့မှအဓိကတော့ငွေကြေးပိုင်းဝယ်သွားတာဖြစ်တဲ့ကြောင့်ကျွန်တော်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါစေဆိုတဲ့အကြောင်းလေးတွေကျွန်တော်ဆူတောင်းပေးရမှာပေါ့နော်အဓိကတော့ကိုလက်ရှိဖြစ်နေပြဿနာလေးတွေပြည်နေပါစေကိုလက်ရှိကြုံနေရတဲ့အခက်အခဲလေးတွေပြည်နေပါစေဆိုတဲ့အကြောင်းလေးတွေဆူတောင်းပေးပါခင်ဗျာဒါဆိုရပါတယ်